Korean client ni ajan ho ho lo mae strict ဖြစ်တယ်ဗောနော်သူတို့သူတို့ရဲ့ဟိုကြော်ညာတွေသူတို့ရဲ့ရိုက်ကူးရေးတွေကိုဘယ်သူမှအဲ့လိုမပေါက်ကြားစေချင်မထွက်လာမချင်းဗောနော် black ဟို african ပုံစံမျိုး email မဟုတ်ပဲねအညိုဘက်ကိုစိတ်ဝင်စားတော့အခုခက်စားနေတယ်လို့ပြောတယ်ဗောနော်အဲ့တော့မျိုးလုံးနေနေကတော့နည်းနည်းကန်ကောက်နေရောက်တဲ့ချိန်ကန်ကောက်နေလို့ပြောလို့ရတယ်ဗောစားယူတော့ဒီရောက်မှပဲအရင်လေးပြောနေပြီလေဟုတ်အဓိကကနှလုံးအပေါ်တော့အလုံးနဲ့ပတ်သက်တဲ့ပုံတစ်ခုမှတင်လို့မရအောင်ဆိုတော့စာချုပ်ထဲမှာကလေဘယ်လိုမျိုး behind the scene ကိုပေးမရိုက်ဘူးကျွန်တော်တို့ဆိုအရင်တော့ဆိုလို့ရှိရင် make up လိမ့်နေတဲ့ပုံတွေ fitting လုပ်နေတဲ့ပုံတွေအဲ့လိုမျိုးရိုက်လို့ရတယ်လေ behind the scene တွေရိုက်လို့ရတယ်အခုကလုံးဝပေးမရိုက်ဘူးဗောနော်ဘယ်လိုဖုန်းတွေတစ်ခါတည်းပိတ်ထားတယ်ဆိုတော့ဒီက Korean client တွေကအရန်ကိုဟိုဘယ်လိုမလဲ strict ဖြစ်တယ်ဗောနော်သူတို့ရဲ့ဟိုကြော်ညာတွေသူတို့ရဲ့ရိုက်ကူးရေးတွေကိုဘယ်သူမှအဲ့လိုမျိုးမပေါက်ကြားစေချင်မထွက်လာမချင်းဗောနော်အဲ့တော့ဟိုမျိုးလုံးကတင်းတဲ့ပုံတွေကကျတော့အခုနကပြောရဲ roommate တွေနဲ့ coffee table သုံးသပ်ထိုင်နေပုံလေးတင်တာများပါတယ်ရှင်ပြိတ္တတရားလည်းအဲ့လိုမျိုး Korea ရဲ့ဒီ lifestyle လေးကိုပို့ပြီးမြင်ကျင်နေလို့လည်းရှင်လို့ပေါ့နော်အလုံးနဲ့ပတ်သက်တဲ့ဟာကြီးကျတော့ result လေးတွေပဲမျိုးလုံးတင်ပေးမယ်ပေါ့ဟုတ်ကဲ့အလုပ်တွေရနေပြီပေါ့နော်မျိုးလုံးနေတိုင်း casting ရှိရယ်အလုပ်တွေလည်းရနေပြီအရင်အကြီးမားကြီးတစ်ခုလည်းရထားဖို့ပါရိုက်ပြီးွားပြီပေါ့နော်အဲ့ဒါလေးလည်းထွက်လာဖို့ရှိရယ်အဲ့တော့အလုပ်တွေကတော့ရနေပါတယ်ရှင်ဒီမှာကကျွန်တော် agency တစ်ခုလုံးမှာလည်းကျွန်တော်တယောက်တည်း agent ဒီ brown skin agent ဖြစ်တဲ့အတွက်ကျွန်တော်တို့ရအကုန်လုံးက white skin နေနေအလိုမျိုး african ပုံစံတယောက်ပဲရှိရဆိုတော့လေ client ကကြိုက်တဲ့ brown color ကြိုက်တယ်ဆိုကျွန်တော်ပဲရှိရဆိုကျွန်တော်ပဲရွေးရများရပေါ့နော်အဲ့တော့အလိုလဲနည်းနည်း advantage လေးရှိရပေါ့နော်အသားညူတာဒီရောက်မှာပဲအရင်လေးပြောနေပြီလေဟုတ်ဟုတ်တယ်ဟုတ်သူတို့ဒီကိုရီးယားနေရာသူတို့ကဟိုလုံးဝဟိုအဲ့လိုအဖြူဘက်ကိုသွားတာမျိုးတောင်ဟိုဘုံမလိုလိုမျိုးဘယ်လိုမလဲအာ Eurasian ပုံစံမျိုးသွားတာမျိုးဒါမှမဟုတ်လို့ရှင်လဲလုံးဝ black မျိုးသွားတာမျိုးမြင်နေရတာဟိုသူတို့ဂျားတွေကအဲ့လိုမျိုး brown skin ကိုတိတ်ပြီးတော့သူတို့ရှင်မှာမရှိကြဘူးဆိုတော့ဒီမှာက brown skin model ဆိုလို့ရှင် Philippines လောက်ပဲရှိရအောင် Philippines Thailand တော့မနေဒါပေမဲ့သူတို့ကလည်းအများအားအသားကိုဖြူအောင်လုပ်နေတဲ့သူတွေဆိုတော့လေအဲ့လိုမျိုး pretty brown skin ဟိုလိုမျိုး black ဟို african ပုံစံမျိုး email မဟုတ်ပဲねအညိုဘက်ကိုစိတ်ဝင်စားအခုခက်စားနေရလို့ပြောရပေါ့เนาะအဲ့တော့မျိုးလုံးနေနေကတော့နည်းနည်းကန်ကောက်နေရောက်တဲ့ချိန်ကန်ကောက်နေလို့ပြောပြရအောင်ပေါ့အာဟုတ်ကဲ့ဟိုဘယ်လိုပြောလဲပြင်ဆင်မှုကတော့ခုနပြောလို့ပဲเนาะဒီ weight measurement ကအရန်ဟိုကျွန်တော်ဒီမှာအစားစာရတည့်ရတိုင်းမလေးစားချက်စရာလေးပဲလေအဲ့တော့စားလို့ရှိရင်အဲ့လိုပြန်ထိရတယ်ပြန်မျိုး size ပြန်လို့ပြန်ထိရပြီဆိုတော့ weight ကလုံးဝတက်လို့မရဘူးသူဟိုဒီ measurement တွေကြီးလာလို့လည်းမရအောင်ဆိုတော့ညနေညလုံးအတွက်ကနည်းနည်းလေးတော့ပင်မန်းနေပေါ့နော်ပင်မန်းလုံးကိုရရလည်းမြန်မာဆိုတော့ထမင်းကြိုက်တယ်လေဒီကကိုရီးယားထမင်းကလည်း60လေးဆောက်လို့ကောင်းတယ်ဆိုတော့ရန်စားအဲ့ဒါပြန်ပြီးတော့ညလုံးအများကြီးပြန်လျှော့ရတယ်ပေါ့နော်ဟိုတနက်တနေ့ကိုထမင်းကိုတနက်လောက်ပဲစားတာမျိုးလို့ဆိုတော့ကျန်တဲ့ဒီကမော်ရီအကုန်ကပိမ့်ပိမ့်ပါပါလေးတွေဆိုတော့လေညလုံးတယောက်တည်းပိတ်ဟိုဝါနေအစင်လုံးကမပြေဘူးအဲ့ဒါအဓိကအဲ့ဒါပါပဲပြင်ဆင်မှုပိုင်းကတခြားကတော့ဟို casting တော့လို့ရှိရင်အော် client နေမှတ်မိအောင်မျိုးနည်းနည်းလေးတော့လုပ်ဖြစ်တာညားတယ်နောက်တစ်ခုကကျတော့လူမျိုးပေါ့ဘာလို့လဲမိစိအကြီးကတာပေါ့နော်အဓိကဆိုတော့ဒီမှာကခုနပြောဆိုပဲဒီက Korean နေရဒီအဖြူနဲ့အမဲနဲ့ကိုပဲသူတို့လို့ရှိမှာ model international model ဆိုမြင်လာဆိုတော့လေလို brown တယောက်ကိုပို့ပြီးတော့ရွေးအောင်ကိုကတော့နည်းနည်းလေးတော့ special ဖြစ်အောင်တော့လုပ်ရတာပေါ့ဟုတ်ညလုံးတို့ agency ကအဓိကတော့ fashion model ပေါ့နော်ညလုံးတို့ loss ရ runway ရတော့သူတို့မရှိသေးဘူးဘာဖြစ်လဲဆိုတော့အခု coronavirus တောင်းပွဲမလုပ်ဖြစ်ဘူးနော်အဲ့တော့အာဒါပေမဲ့အဓိက fashion model ဆိုတော့ fashion runway တွေရှိမယ်ဒီ fashion magazine shoot တွေရှိမယ် lookbook တွေရှိမယ်ပေါ့နော်ဒါပေမဲ့နနိုးကကြတော့ဒီ agency မှာက fashion တင်မကပဲနဲ့ commercial ဘက်ပါသူတို့လုပ်ပေးရပေါ့နနိုးကြတော့နနိုးမျက်နှာက commercial ဘက်လည်းတွားတယ်ဆိုတော့အာသူတို့အနေနဲ့က commercial တွေကိုလည်းနနိုးကိုထည့်ပေးရပေါ့နော် client တွေလာတာနဲ့ထည့်ပေးရ page ကို client တွေစီလည်းရအောင်ပို့ပေးရပေါ့အဓိကဟုတ် runway ကတော့လောလောဆယ် runway မရှိသေးဘူးပေါ့နော်ဒီမှာပွဲလည်းလုံးလုံးမရသေးဘူးဆိုတော့ဟုတ်လလောဆယ်ကိုရီးယားနဲ့ပတ်သက်ပြီးကတော့ဒီ acting ဘိုင်းကိုတော့သူတို့ဒီညီတို့ agency ကတော့မလုပ်ဘူးပေါ့အဓိကတော့ဒီ commercial ဘိုင်းတော့လုပ်တယ် commercial တွေရှိတယ်အဲ TVC တွေရှိမယ်ပေါ့ TV ကြော်ညာတွေရှိရပေါ့အဲ့လောက်ပါပဲရှင်ဟုတ် acting ကတော့ညီတို့နဲ့ချိတ်ဆက်ထားဆိုလို့ရှိရင် America ကဒီ director တွေဟိုပြလို့ရှိရင်ဟို film production တွေပဲရှိရပေါ့ဒါပေမဲ့ America ဘက်ကကြာလလောဆယ်ကပတ်ဖို့အစီအစဉ်မရှိသေးဘူးဆိုတော့လေ acting ကတော့လလောဆယ် international acting ကတော့လလောဆယ်မရှိသေးဘူးရှင်ဟုတ်နေတိုင်းပုံဆက်တယ်နေတိုင်းဘာသမီးလေးဘယ်တော့နေလဲဘာလုပ်နေလဲညတိုင်းဖုန်းဆက်တယ်ဗောနော်မမေကမင်းတို့ရဲ့ best friend လည်းဟုတ်တယ်မိသားစုဆိုလည်းဟုတ်တယ်အမေဆိုလည်းဟုတ်တယ်မောင်နှမဆိုလည်းဟုတ်တယ်ဆိုတော့လေအများတော့သူနဲ့ရတော့စကားပြောဖြစ်တယ်တယောက်နဲ့တယောက်လေးခါလေကြရင်အမေကကိုဆုံးမလို့ကိုကလည်းအမေပြင်ရောက်သွားလို့ရှင်မမအိမ်မနေတော့ဆိုပြီးတော့
အဲ့လိုမျိုးလေး conversation လေးရှိရပါတော့မယ်။ तू အခုကြတော့မျိုးလုံးမအခုမွေးနေ့က7ရက်နေလေဒီ last 7ရက်နေဆိုတော့မွေးနေ့ရောက်တော့မယ်ဆို22နှစ်လည်းပြီးတော့မယ်ဆိုတော့လေသူသမီးလူကြီးဖြစ်နေပြီဆိုတော့ तू နည်းနည်းချင်းတော့ဘယ်လိုမလဲလက်ခံလာနေပြီလို့ပြောလို့ရမယ်ပေါ့နော်ဟုတ်ကဲ့မွေးနေ့ကတော့ဒီမှာပဲပေါ့နော်ဒီမျိုးလုံး roommate တွေရှိရသူတွေနဲ့တော့ basically ဟော live ဒီမျိုးလုံး Facebook page မှာ live လွှင့်ပြီးတော့မွေးနေ့ cake လေးခွဲဖို့တော့လုပ်ထားတယ်ပေါ့နော်ဟုတ်ဟုတ်ကဲ့အာဂုံယူရာထပ်ပေါ့နော်မျိုးလုံးကအခုလောလောဆယ်စူးစမ်းကြင်ပါသေးတယ်လို့အာအခုကိုရီးယားမှာလည်းအာမျိုးလုံးအတိတစ်ခုပေါ့နော်ရလာတယ်အဲ့ဒါမင်းပြောလို့မရသေးဘူးเนาะဒါပေမဲ့ထွက်လာလို့ရှိရင်လည်းပိတ်သက်တည်းအာမျိုးလို့အရင်ကိုအာအပိပါ proud ဖြစ်မယ်လို့လည်းမျိုးလို့ယုံကြည်ပါတယ်